အမိုင်ဆံတိပိုက်တော့ပစ်ခံရတဲ့ခါကျတော့ရှိတွေပါလေတေးတွေပါကြောက်ပြီးတော့ထွက်သွားတော့ကြောက်ကြောက်လန့်ပြီးအမိုင်ဆံတိနေရတော့တော်တော်များများကတော့စကားပေါက်တွေကြီးပဲပစ်ခံပြီမင်္ဂလာပါဆရာကြီးမင်္ဂလာပါမင်္ဂလာပေါင်းခါညောင်းအဲဒါကျွန်တော်လီတက်ပြင်းခံရပြီတို့အဲလေနေပြစ်ချခံရပြီတို့ဆိုရင်ဆရာကြီးကပြင်းမြင်တော့နော်ဆရာကြီးအဗက်လီတက်ကလည်းအဲဘာဖြစ်သွားလဲလုံးပေါင်းမေးပါဦးအဲပြီးရင်ဒါပြစ်ချခံရတဲ့လင်ရဘယ်ကလဲအဲဒါပြသိကျင်တော့နော်ပြီးဗနစီကြံသေးလဲအခုစလဲဒါမင်္ဂလာသတင်းဟုတ်ဒါသတင်းမီဒီယာတွေမှာလည်းတက်တယ်ပေါ့နော်ဇက်တိုက်ကိုတက်နေတာဒီရှန်တဲမေတီလာရှန်တဲဟုတ်တယ်ပြောရရင်မေတီလာတက်မြို့ဟုတ်တယ်ဘေးပဝက်လည်းမှာနော်တက်တယ်ကြည့်ပဲပြီးရင်တမကိုကိုလိုချင်းလင်းချင်းမြန်လည်းရှိသလိုလယုံတက်တယ်လည်းအများကြီးဟုတ်တယ်ပြီးရင်နေရာစုံကိုဖုံးကျက်တိုက်ခိုက်နေတယ်လီတက်စကန်နေလီတက်ပိုက်လော့တွေကိုတင်ကြားပေးနေတယ်ဟာဗာလေရင်တက်တင်လေဗာလေချောင်းတက်တင်လီတက်လေချောင်းတက်တင်လီတက်စကန်ဌာနချုပ်တွေအကြီးစားပြင်ဆင်နေဆက်ယုံနေဟန်ပြပေါ့လေဒါပေမဲ့အဲ့လိုလီတက်နဲ့ဆိုင်တဲ့အဓိကတက်တယ်ရှိတဲ့မြို့ဟဲ့အဲ့မြို့ကိုအဲ့မြို့ကလည်းအရန်ကုန်စားဟုတ်ဟုတ်ပြောရရင်ဒီဒီစစ်တပ်ကကောင်းနေပြောတာပါဒီဘောမာတွေစစ်တပ်ကကောင်းနေသူတို့ကရှိမှလာဘခါကြီးရှိနေတော့လာဘခါကြီးပြီးမှပဲဒီနေရာကိုရောက်မှာလာဘခါမဖြစ်မချင်း AC ပဲဆိုဒါပေမဲ့တော်လိုင်းတက်ဖွဲ့တွေကတကြိမ်ကြိမ်နဲ့တွက်ချတာအခုဆိုရင်သတင်းဌာနတွေမှာတက်တယ်ပေါ့နော်ရှန်တဲပါတယ်ပြင်ခံတဲ့မှာအဲပြီးရင်ဗာလဲဟိုအကြီးစားဆက်ယုံ30တက္ကသ30တက္ကသ30ပါတယ်ပြီးကိုကိုပါတယ်အမြောက်တက်ပါတယ်လေချောင်းတက်ပါတယ်နာမျိုးတွေပါတယ်ဆိုပြီးတော့သိရတယ်ဒါကတော့တက်လာတဲ့ဟာတွေပေါ့နော်အဲပြီးတော့ကျတော့တကယ်ပြောရရင်ဟိုကာမီကာစီအဲကျွန်တော်ဟိုဟာ fifth win နေတယ် fifth win နေနဲ့တွားပြီးတော့ပြင်းတာပါเนาะပြင်းတော့ကျွန်တော်စုံစမ်းကြည့်ရတော့15စီးမှာ73စီးပြင်းခံပြင်းပြင်းရတယ်ပေါ့เนาะပြင်းလိုက်နိုင်တယ်အဲမြေပြင်မှာတော့လိုက်ပြီးတော့ပိတ်ဆို့ပြီးတော့ရှာဖွေနေရတယ်အဲခုနကလိုစစ်ဆေးနေရတယ်လုပ်တယ်ပေါ့ဒါသူတို့လုံးနေကြထုံးစံတိုင်းဟုတ်တယ်အဲပြီးရင်ဒါသူတို့ဘာသူတို့ပောက်တက်ကြရရှောက်တင်လိုက်မယ်ပေါ့เนาะအဲပြီးတော့အဲဥစ္စာကိုဟုတ်မဟုတ်ဆိုပြီးတော့အတီးပြုတ်ပေါ့ကပါရှိလဲဆိုဆရာကြီးအခုလို့မမေးခင်မှာကျွန်တော်အတီးပြူတာရှိဘောမချန်နယ်ကျွန်တော်ဘောမချန်နယ်ဒါအတီးပြူတာဒီကောင်းနေမထီဘူးပြောရင်ထီပြီဒါပါလဲဝမ်းသာအားရပြောတာနော်ဝမ်းသာအားဟုတ်တယ်ပြီးသွားလဲဆရာကြီးကလည်းသူကလေရင်တက်သွားပြီဆိုတာနဲ့သူကရှင်တမမနဲ့အဲ့ဘေးနားမှာနော်ကွင်းဘေးနားမှာသူတို့နားကိုလာကျဲတာမဟုတ်ဘဲသူတို့သိတယ်ဒါမဲ့လည်းဟာ PDF တွေဘေးကင်းပါစေဟာဘယ်ပြည်သူအိုးအိမ်စီးစိမ်တွေကိုကျဲဦးမလဲမသိဘူးဘာမျိုးပုံစံမျိုးနဲ့သွားနေနဲ့ပြက်ကြပါစေပြန်မလာပါစေနဲ့ပြစ်ချာခံပါစေဒါမျိုးစုတောင်းနေကြတယ်။သူကဒီကျွန်တော်တို့ဟိုပါဗောမနှခင်အစော်ကြီး2နာရီလောက်ခရေရမှာ2နာရီလောက်ကနေမှ channel ကတက်ပြီးတော့လေနဲ့ fighter နဲ့တက်ပြီးတော့ပြည်သူတွေကိုဘုံတက်ကျဲသေးတယ်။တက်ကျဲတဲ့ကျွန်တော်အခု4နာရီခွဲလောက်မှာကျွန်တော်တို့တော်လိုင်းရဲဘော်တွေကပစ်တာဗော။ကျွန်တော်မေးကြည့်တော့ကတော့တော်လို့ channel တက်ထဲကြတယ်ဗောနော်။တော်ဒီ wine တွဲ hangar bay တွေပါတယ် first win ကြတယ်။ hangar bay ကိုကြောက်တယ်။ hangar ကြီးတက်တက်ထိလိုက်ပါလား။နောက်ပြီးတော့ပါလဲဆိုကျွန်တော်တို့တက္ကသ30ပေါ့30တဲလဲကြတယ်ပေါ့နောက်တစ်ခုကအမြောက်တက်ပေါ့အရင်တော့ကျွန်တော်တို့အမတ်ဆက်ခွန်လို့ခေါ်တာအခု303ဆိုပြီးတော့နာမည်ပြောင်းတာရှန်တဲကြတော့ဒါဘာတက်လဲဆိုင်အဲ့မှာ3တက်ရှိဟုတ်လားရှန်တဲကြတော့ကျွန်တော်တို့ဒီလေချောင်းတက်တင်လေးတဲ့စကန်ဌာနချုပ်ပေါ့လေချောင်းတက်တင်လေးတဲ့စကန်ဌာနချုပ်ကတော့အခုကျွန်တော်တို့ပြည်သူတွေကိုဘုံကျဲတိုက်ခိုက်နေတဲ့ဒီပိုက်လော်တွေကိုငွေထုတ်ပေးတဲ့ဟိုပါပေါ့လေမောင်းတင်တန်းချောင်းပေါ့တင်တန်းချောင်းရဲ့နောက်ကဲရကကျွန်တော်တို့လေရင်ထုတ်လို့ပြစီဌာနချုပ်ပေါ့ဒါမိထနာမျိုးနဲ့အနီးနားကတ်နေတာတော့မြေပြင်တက်တင်လေးတဲ့စကန်ဌာနချုပ်ဆိုပြီးတော့လေတက်နဲ့ပတ်သက်ပြီးတော့၃ခုရှိတာ၃ခုရှိတာအခုဘယ်ထဲကြပါ၃ခုရှိတာအခုကကျွန်တော်တို့ဒီဟိုပါပေါ့လေရင်ထုတ်လို့ပြစီဌာနချုပ်နဲ့ရှန်တယ်ကြတာလေအဲ့ပြတက္ကသ30တဲ့ကြာအဲ့ဆိုဟိုပါပေါ့လေတက်ပိုင်းလောက်တွေကိုလေ့ကျင့်ပေးပါတယ်ဆိုတော့တင်တန်းကြောင်းကိုပြင်းခဲ့တာအဲ့ဆိုအဓိကဟာပြင်းခံတာလေတူတူပဲလေနော်သူကအဓိကပဲဘုရားအခုလက်ရှိကျွန်တော်တို့ဒီတော်လိုင်းရေးနောက်ပိုင်းမှာပဲဒီလေချောင်းတက်တင်လေးတဲ့စကန်နေပြီးမှပိုက်လော်တွေပေါ့ဟုတ်တယ်ပိုက်လော်ဒီအဲသူတို့ပိုက်လော်ပေါက်စာတွေကိုလေမောင်းတင်တန်းကြောင်းတော့မဆင်းရသေးဘူးမဆင်းရသေးဘူးဒီကောင်တွေကိုလက်တွေပြစ်ဆက်ခဲ့ဟိုပြစ်ခတ်စင်နေမှာတုံးနေတာဟုတ်တယ်ဒီ channel ကနေပြီးမှတချို့ဆိုတာဒိုင်းကားနဲ့ခုနလိုတောင်ကူလေးတဲ့စကန်ဌာနချုပ်ဒီ K8 ဒီမှာပို့တယ်ပို့ပြီးတော့လက်တွေပြစ်ခတ်စင်နေမှာတကယ်ကိုတုံးနေတာပေါ့အခုကျွန်တော်တို့ကရင်ပြည်နယ်မှာလည်းဒီကဒီတင်တန်းသားတွေကအပြစ်တဲ့ဟာလေရှိခဲ့တယ်ပေါ့နော်အဲ့ထဲမှာကျွန်တော်တို့ဒီဘက်ကိုပြည်သူ့ဘက်ရက်တီလာတဲ့ CDN ဘိုလောင်းပေါက်စားတရားလေတက်ကရှိဟုတ်တယ်နော်ကျွန်တော်မေးတော့อ่ะနော် तू မသိဘူးခေါ်သွားခံရတာနော်အဲ तू ကိုဒါခုနလိုပုံမူကနော်အဲ့ဒီလင်းရောအဓိက
တက်ဆင်းလုံမယ်သူဆရာပေါ့သူဆရာပြစ်ခတ်ရမယ့်နေရာတွေပြတယ်ပြစ်ခတ်ရမယ့်ဟာတွေပြတယ်ပေါ့နော်အဲ့လိုပုံစံမျိုးလုံဖို့အတွက်ကိုသူ့ကိုတပါးလဲခေါ်သွား तू ကဒါလုံးရမယ့်မဲ့တော့မသိဘူးပေါ့နော်ဒီကောင်းနေအဲ့လိုမျိုးဒါ train ပေးနေတဲ့နေရာလေ့ကျင့်ပေးနေတဲ့နေရာအဲ့တော့အကြမ်းပြောရင်လေရင်ကမောင်းတဲ့ကောင်မရှိဘူးဆိုပြီးဘာမှလုံမရတဲ့ဟာအဲ့တော့မောင်းတဲ့ကောင်ကပို့ပြီးတော့ဟိုပါဖြစ်တာအဲ့လိုနေရာမျိုးကျွန်တော်တို့ကဘင်းနိုင်နေဆိုတော့ကျင့်တတ်တယ်ကျွန်တော်တို့နော်အဓိကသူကကျွန်တော်တို့က channel ရမြန်မာနိုင်ငံလေပိုင်းဖြစ်နေတော့ဘူးရဲ့ကျွန်တော်တို့စကိုင်းတိုင်းမန္တလေးတိုင်းရှမ်းမြောက်အဲ့တော့ကရခိုင်သူကအရှိနောက်တောင်မြောင်းကိုတော်တော်များများကိုဒီရှမ်းတဲရပဲဒီကြောင်တိုက်ခိုက်မှုလုပ်တယ်နောက်တစ်ခုကရှမ်းတဲမှာမှခုနဘုန်းစတိုတွေကအများကြီးရေရှမ်းတဲမှာအများကြီးရှိတယ်ကြလိုက်ပါအဓိကဖြစ်နေရပါတော့ဒါမှကျွန်တော်မျှော်လင့်လို့ရနေပါပြီဒါဆိုတော့ဟုတ်ကဲ့ပြီးရင်အဲ့ကောင်ဟိုကောင်သူတို့စီကဟိုအကြီးဆုံးဆိုတဲ့ကောင်နေခေါင်းကြီးနေလောက်ပဲအကြီးဆုံးကတော့လာတက်မှာဟုတ်ဘောကျုပ်ဝင်းမောင်သိန်းပေါ့ဝင်းမောင်သိန်းကျောင်းစီမှာပြောဘူးတယ်နော်ဟုတ်တွန်နေနိုင်မက်တန်နေနိုင်ဘာကြောင့်ဝင်းမောင်သိန်းကလည်းခုနလိုပကြုတ်ကာကွယ်ရေးဦးစီးချုပ်လေးပြဟိန်းတော့ကနထွန်းအောင်ပေါ်မှာအခုလက်ရှိကာကွယ်ရေးဦးစီးချုပ်လေးထွန်းအောင်ပေါ်မှာကြော်တာခွာတာရှိတော့ဝင်းမောင်သိန်းရဲ့ကာရိုက်တာကိုမကြိုက်လို့ဒါသူ့ဝင်းမောင်ဝင်းမောင်သိန်းရဲ့အောက်ကဂျူနီယာဇော်ဝင်းမြင့်ကိုဒါသူတရားပုံချုပ်ကြီးပေးပြီးတော့ဦးစီးချုပ်လေးပြီးရင်ဇော်ဝင်းမြင့်ပဲဂျူနီယာကဇော်ဝင်းမြင့်ကကုနဒုတိယပုံချုပ်ကြီးကုနဝင်းမောင်သိန်းကတော့ပုံချုပ်ပေါ့အဲ့ကြတော့ဒါကြော်ခံရခွာခံရတဲ့ကောင်တွေကလည်းအခုလိုတွင်ကောင်းမှာဒီကောင်ကိုကြိတ်မှာပဲဟုတ်တယ်အဲရေးယူခံမှာပြဿနာတက်မှာသူကမကွေးလေးတဲ့စကန်ဌာနချုပ်မူလောက်ခဲ့သေးရဲ့ဝင်းမောင်သေးကတော့တော့ကလည်းအဲ့ခုနမကွေးမှာလေးတဲ့ထဲမှာ29ဟန်ကာတို့ကတော့မှဘုံပွဲမှုတွေပါဖြစ်လို့အဲ့ဒါနဲ့တခါရှန်နဲ့တခါပြန်ရောက်လာဩဒါဆိုရင်ဒါမကွေးလို့ပြောလို့ပြီးတော့ဒီဥစ္စာဆိုရင်ဒါဒီလောက်တက်တယ်အထက်ထက်ရှိပါတယ်တက်မြို့ကြီးလို့ပြောပါတယ်ဆိုတဲ့နေရာကိုကျွန်တော်ဒေါ်လိုင်းတက်ဖွဲ့တွေကပြင်းနိုင်ခဲ့တယ်ပေါ့နော်သူတို့ကတော့ခုနမှတားတယ်ဒီနမှတားတယ်ခုနမှပြတ်ကြတယ်ဆိုပြီးတော့ face win ကိုပြတ်ကြတယ်ပြောတဲ့ကောင်တွေပြကျွန်တော်မပြောတော့ထားလိုက်တော့ဒါတော့ပေါ့နော်အဲကျွန်တော်ဘလိုပဲဖြစ်ဖြစ်ကျွန်တော်လုံနိုင်ခဲ့တဲ့ဟာကအဲတကယ်ကိုမိုက်တယ်ပေါ့နော်ပြီးတော့မြို့ပေါ်နေရာအထိရောက်လာပြီးပြီးရင် little scan တွေကိုအခုရက်ပိုင်းအခုနောက်ပိုင်းကာလတွေမှာပေါ့နော်ခက်စိတ်စိတ်နိုဝင်ဘာလ9ရက်နေ့ရက်လည်းမော်ပြီး little scan ဟုတ်တယ်ပေါ့ဟုတ်တယ်အရှိန်မှလည်းနေပြီးတော့ပေါ့ဟုတ်တယ် little scan တော့ပါတော့ဒါတောက်ချက်မင်္ဂလာတော့ little scan ဌာနချုပ်လို့အဲကျွန်တော်တို့တော်လိုင်းရဲဘော်တွေကလေတက်တွေကိုအစေးဖီကပို့ပြီးတော့အရင်တော့ကကျွန်တော်တော်လိုင်းတက်ဖွဲ့တွေကတောထဲမှာပဲလေကျင်ကွင်းတွေမှာပဲလောက်ရတာအခုလေကျင်ကွင်းတွေကမြို့ပေါ်ရောက်လာပြီအဲ့ဒါလေတက်စကန်တွေလေတက်ကမလုံလို့လည်းမရအခုနောက်ပိုင်းဟိုဒီဟိုတနေ့ကကျွန်တော်တို့နှစ်ယောက်ဖြူထားတယ်ဒီ Y8 နဲ့ကျွန်တော်တို့ဖြူတီတွေကိုဒါတကယ်တမျိုးလုံးအောင်ပြကြအောင်ဘုံကျဲမယ်ဆိုတော့စိတ်တက်မျိုးတွေစီမံနေတဲ့စီစဉ်လှုပ်ဆောင်နေတာပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့ဒီတော်လိုင်းရဲဘော်တွေကလည်းဒီလေတက်တွေကိုထပ်ပြီးတော့ခတ်စိတ်စိတ်နဲ့ကျင်းနေပြန်ကျင်းရအောင်ပေါ့နော်ဒါအခုဒါလည်းအများကြီးထိရောက်တယ်လေနော်ဒီထက်ထိရောက်တဲ့ဟာတွေလည်းထပ်ပြီးတော့ပြင်ရမှာပေါ့နော်အဲနောက်တစ်ခုကတော့အားလုံးပြောနေကြတဲ့ငက်ကင်ငက်ကင်အမိုင်းဆမ်တင်းပေါ့နော်အမိုင်းဆမ်တင်းဒါတေယူပို့ဆောင်ရဟယင်အဲ့ယင်ကိုအမ်းမှာပေါ့နော်သူရေခါသွားပို့လာလားအဲ့လိုပေါ့တခုသွားပြီးတော့ပို့တယ်ပို့ပြီးတော့အဲ့ရနေပါလူနာရေကောက်ပြီးပြန်လာတယ်ပြန်လာပြီဆိုတဲ့အချိန်မှာအခြားသတင်းအရင်းမြစ်တွေအနေနဲ့သိရတာဟာကြတော့ပြစ်လိုက်တယ်ထိသွားတယ်ထိသွားပြီးတော့မကွေးကိုပြန်ရမယ့်ဟာမကွေးတိမပြန်နိုင်ဘူးဟုတ်တယ်အကြားထဲမှာရှိတဲ့ရွာတရားဘုန်းကြီးเจ้าမှာသွက်ဆင်းရတယ်ဆိုပြီးတော့တည်ရဒါဟုတ်မဟုတ်တော့ဒါအတိပြုလို့တော့မရသေးဘူးပေါ့နော်အဲ့ပြောတဲ့နိုင်နဲ့ဆိုရင်ဒါဖြစ်နိုင်ချေရာခိုင်လုံးဘာကြောင့်များလဲဆိုတော့ကျွန်တော်မကွေးလေးတဲ့စကန်ဌာနချုပ်ကအဲ့နေရ MI 70 နှစ်စီးပေါ့တက်သွားတာဟို12နိုင်25မှာတစီး12နိုင်29မိနစ်မှာတစီးနှစ်စီးတက်သွားတာပေါ့ဒါဟိုအန်းဆိုရင်ကျွန်တော်တို့16မိနစ်လောက်ကြာတာပေါ့မကွေးကနေဆိုဒါတဏှာကြီးမှပြစ်ခံရတယ်ဆိုတာဖြစ်နိုင်ကြီးရှာကန်လုံးလုံးကအဲကောင်နေဖြစ်ဖို့များတယ်ပေါ့နော်အဲမကွေးရသေးကြတယ်ပေါ့ဟုတ်တယ်ဟုတ်အဲဒါပေမဲ့ခုနကကျွန်တော်တို့တော်လိုင်းကြီးရေဘော်တွေပြစ်တာခုနကလုံးဝပောက်ကွဲပြီးတော့ခုနကလိုပြတ်ကြတဲ့ပုံစံမျိုးမဟုတ်ခွင်းနဲ့အဲလိုဖြစ်လဲရမှာဒဲခွင်းထဲမှာဆင်းပြီးရက်လိုက်ရတဲ့အနေထားဒါပေမဲ့ရေဘော်ရက်ရတာရေဘော်ဆင်းတက်လိုက်ရတဲ့ဖြစ်စဉ်မျိုးပေါ့အဲ့ဒီနောက်မှာသူပထမမနက်ခင်းပိုင်းရဘူးရ7နှစ်ကျော်လောက်က MI 70နှစ်စီးတက်ပြီးတော့ညနေပိုင်းမှာတခါ MI 35တက်စီးနဲ့ MI 70တစီရတခါထက်သွားတယ်ကျွန်တော်သိရတာပေါ့ဒါဆိုလဲဒါဖြစ်နိုင်တယ်ပထမသွားတဲ့အချိန်မှာ35မပါဘူးဟုတ်တယ်မပါဘူးမပါဘူးအဲ့ပြစ်ချခံလဲရတယ်အဲ့ကြောင့်နောက်တစ်ခေါက်သွားမယ့်အချိန်မှာ35ထည့်ပြီးမှဖြစ်မယ်ဆိုတဲ့ပုံစံမျိုးဖြစ်တယ်ဟုတ်တယ်ဟမ်နော်အဲ့ဒါဖြစ်နိုင်တယ်နော်အဲ့ကြတော့ဘယ်လိုပဲဖြစ်ဖြစ်ပြီးရင်ဒါအရေးပေါ်စဉ်းစားရတာဟုတ်ဟုတ်အရေးပေါ်စဉ်းစားရဆိုတာကအဲ့သူတို့ပြန်ရမယ့်ကွင်းကိုမရောက်နိုင်တော့ဘူးဟုတ်အဲ့ရောက်ဖို့မဖြစ်နိုင်တော့ဘူးဆိုတော့သူတို့စဉ်းစားရတာဟုတ်တယ်အချားအိုက်နာလေးမှာဒါမီတာ1000ကျပ်လောက်ပဲရှိတဲ့3000 4000အဲ့လောက်ပဲရှိတဲ့ပတ်ချလည်းမှာတက်တည်းရှိတယ်ဟုတ်တယ်အဲ့တက်တည်းရဲ့ရဲရင်ကွင်းနေမှာလေတက်တိုင်းမှာရဲရင်ကွင်းရှိရလေဟုတ်တယ်အဲမရှိဘူးဆိုတော့ဘောလုံးကမှဆင်းရဟုတ်တယ်ဒါပေမဲ့ရဲရင်ကွင်းလှုပ်ထားပြီးသားအင်္ဂလိပ်ခင်းပြီးတော့ဒါပေမဲ့အဲ့လိုနေရာမျိုးတွေကိုတော့မှသွားပြီးတော့မဆင်းနိုင်တော့ဘူးဆိုတာက
တော်တော်ကိုချွရင်သွားလို့ဟုတ်တယ်အဲ့ကြအဲ့လိုမျိုးချွရင်သွားလို့ရေပေါ်ဆင်းလဲတဲ့ကောင်တွေကိုသွားပြီးတော့ပြင်ပေးနိုင်လို့ရမရသိတယ်အဲ့ဒါမျိုးမလွယ်ဘူးပေါ့နော်ပြင်ပေးနိုင်တယ်ဆိုတော့ဗာသူကခုနအင်ဂျင်တော့ဘာလို့ထိတယ်ဆိုရင်တော့ခုနလိုဖြုတ်အောင်အကုန်လုံးကစားစိပြန်ဖြုတ်ပြီးတော့တည်ဖို့ပဲရှိတာပေါ့ဒါပေမဲ့ခုနလိုပြန်ဖို့ဆိုတာမလွယ်ဘူးစပိန်မှာမဟုတ်လားစပိန်မှာမဟုတ်ဘူးခုနလိုပလီယာတော့ဂွားတော့နဲ့ဖြုတ်လို့ရတဲ့ဟာလည်းမဟုတ်ဘူးပေါ့နော်ဒီလေးစပိန်ဆိုရင်တော့ပြင်တတ်ပါမှာလေအေးကျွန်တော်ထင်တာခုနကဒီဟိုအမိုင်ဆမ်မတီပိုက်တော့ပစ်ခံရတဲ့ခါကျတော့ရှိတွေပါလေတေးတွေပါကြောက်ပြီးတော့ထွက်သွားတာလေကြောက်လန့်ပြီးတော့လေအဲ့လိုမျိုးကရှိခဲ့ဘူးလေဟိုရှိမှလည်းခုနကမဲသဘောဆိုပွဲတော့ဘာတော့မှအဲ့လိုမျိုးအောက်ကကျွန်တော်တို့က Wi-Fi နဲ့ပြတ်တဲ့ခါကျတော့ပိုက်တော့ကြောက်ပြီးတော့ဟိုထွက်ပြေးရပါတော့နော်ကျွန်းတွေပါလေထိုးပြေးတော့ဟိုရှိတွေတေးတွေထွက်ပြီးတော့ဒီကောင်လေအဲ့လိုတော့ပြင်နေမှာအရင်နေတာဆိုတော့ဒါတကယ်ပြောရင်အဲ့ဒါကကျွန်တော်တို့လိုချင်တဲ့ပြည့်ပြည့်ဝဝပြောရတဲ့ဟာမျိုးမဟုတ်ဘူးဆိုရင်တော့မှအပြည့်နှီးပါပြောရရရင်တစည်းတို့ရဲ့အဓိကအနေနဲ့အသုံးပြုနေရတဲ့တေယူပို့ဆောင်ရဲ့ရရင်တစည်းဒါပျက်စီးသွားတယ်တို့တော့ချုံချုံသွားတယ်ပေါ့နော်ကျွန်တော်ကပို့ပြောချင်တာအဲ့ဟာကြီးပြက်ကြပေါက်ကွဲမီးလောင်ဒါမျိုးဖြစ်စေချင်တယ်အဲ့မှာအထဲထဲမှာပါတဲ့လူနာတွေကနာကားစေချင်တာပေါ့နော်အခုတော့အဲ့လူနာတွေက905လာအဲ့တက်သေးကိုတို့ရောက်သွားပြီပေါ့နော်အဲ့လိုပုံစံမျိုးသိရတယ်တကယ်တော့အဲ့ဟာကြီးကတခါတည်းကိစ္စတုံးသွားအောင်အမိုင်ဆမ်တီနေရတော့တော်တော်များများကတော့စကားပေါက်တွေကြီးပဲပြက်ခဲစကားပေါက်ချင်းကြားတွေဖြစ်နေတော့ဒါအဲဒါနဲ့ဒီအမိုင်ဆမ်တီဆိုတော့ဒီအခုကျွန်တော်ရှေ့တစ်ခေါက်มาလဲအမိုင်ဆမ်တီပဲဟုတ်တယ်အခုဒီကောင်လဲအမိုင်ဆမ်တီပဲအမိုင်ဆမ်တီဘယ်လောက်ကြံသေးအမိုင်ဆမ်တီကဒီတစ်စီးနဲ့ဆိုရင်ဒါဟိုကခုနဟိုပေါ့ပြစ်ချခံရတာလေပြက်ကြရနေဆိုတာ6စီးမြောက်ဖြစ်6စီးဖြစ်သွားတယ်အလုံးပေါင်းဝယ်တာအလုံးပေါင်းဝယ်တာ20ပေါ့20ဟိုမှာ6စီးဖြစ်သွားပြီဆိုတော့70စီးလောက်ပဲသူတို့70စီးဆိုမှာစေ70စီးလုံးတော့70စီးမှာခုနကစကားပေါက်တွေနဲ့ကောင်းနေရအများကြီးရဲ့အများကြီးရဲ့ဆိုတော့ခုလက်ရှိပြန်တန်းနေတာတနိုင်ငံလုံးအတိုင်းအတာနဲ့ကျွန်တော်ဒီပြန်တန်းတဲ့ record ကိုကြည့်မှာဆိုရင်6စီး9စီးဟုတ်လားဒီကောင်းနေပဲထည့်လဲပြီးတော့ထည့်လဲပြီးတော့ပြန်နေရတာပေါ့နော်အဓိကတော့အစီး20ဝယ်တယ်6စီးကတော့သူတို့အတွက်ဆုံးရှုံးသွားပြီဒါပါပါမယ်ဆိုရင်ပေါ့နော်6စီးဆုံးရှုံးသွားပြီအဲ့တော့70စီးကြံမယ်ကျန်တဲ့70စီးမှာခုနလိုအကောင့်တိုင်းပို့လို့ပြုတ်လို့ရတဲ့အဟာဆိုလို့6စီး9စီးပဲကျန်တော့ဒါတော်တော်ကိုထိရောက်တယ်လို့ပြောမှာအခုချိန်မှာဇာစကားစဒီကိစ္စမ်းပြောမယ်ဆိုရင် तू ကဘယ်နေရာပဲဖြစ်ဖြစ်ရေလန်းတို့ကုန်းလန်းတို့ကနေတော့မလွယ်ဘူးမလွယ်ရတော့ချင်းချင်းရှောက်ပို့တော့နာကောင်းတော်တော်လေးတိုးအဲ့လိုမျိုးဆိုတော့ရဲရင်နဲ့ပဲဒီကောင်ကအဓိကပို့နေရတာပြီးရင်အခုလို့ဒါလင်းရင်ဆိုတာကပြေးလန်းလို့တော့ဟုတ်တယ်ပြေးလန်းလို့တော့သူတို့ပြေးလန်းရှိပါတယ်ဆိုတဲ့နေရာမျိုးလောက်ကိုဒါလင်းရပို့လို့ရဟုတ်အဲ့ကြောင့်ရဲရင်ကိုသူတို့ကအဓိကအားပြုပြီးတုံးနေရဟုတ်တယ်ရဲရင်ကတော့ကွင်းလေးရှိတာနဲ့တန်းစင်လို့အဆင်ပြေတယ်အဲ့လိုမျိုးတုံးနေရတာအဲ့တော့အဲ့လိုတုံးနေရပါမရှိမဲ့ရှိမဲ့ဖြစ်ညင်ပြီးတုံးနေရပါဆိုမှကျွန်တော်တို့အဖွဲ့တွေကဘင်းလိုက်နိုင်တယ်ဆိုတော့ဒါနောက်ပိုင်းမြေပြင်တိုက်ပွဲတွေအတွက်လည်းတကယ်ထိရောက်တဲ့ဒါအထောက်ပံ့ရင်ဖြစ်သွားလိမ့်မယ်အကျိုးတက်ရောက်မှုရှိသွားလိမ့်မယ်ပေါ့နော်အဲ့လိုပဲဖြစ်ဖြစ်ဒါကျွန်တော်တို့ဘက်ကကြည့်မယ်ဆိုရင်ဒီအပိုင်းကြားရတဲ့သတင်းတွေကလုံးဝကွန်မော်နီသတင်းတွေကြီးကွန်မော်နီလေးမင်းကလို့ရတယ်ကွန်မော်နီကိုပြင်တာအဲ့ကြောင့်ဘယ်လိုပဲဖြစ်ဖြစ်ဒီစံနှုန်းတိုင်းကျွန်တော်တို့ဆက်သွားမယ်ဆိုရင်တေချာပေါက်စေကောင်စီကကြာရှုံးလိမ့်မယ်ဆိုကျွန်တော်ပြောချင်တာဟုတ်ပါတယ်